အားလုံးပဲမင်္ဂလာပါရှင်မြန်မာသတင်းချန်နယ်ရနဲ့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များအတွက်ကျွန်တော်တို့ချန်နယ်ကနေဒီကနေ့မှတင်ဆက်ပေးသွားအောင်မယ့်အကြောင်းအရာကတော့အောင်လာအန်ဆန်နဲ့ရိုင်းနီယာဒီရက်တာတို့ရဲ့အကြောင်းပဲဖြစ်ပါတယ်ရှင်ပရိသတ်တွေမျောလင့်စောင့်စားနေတဲ့အောင်လာနဲ့ရိုင်းနီယာတို့ရဲ့မတဝိတ်တန်းချန်ပီယံလူပွဲရတော့ဖြစ်လာဖို့အတွက်ရှာနှောင်းပြည့်နေပါပြီအရအားဖြင့်၆ပေ၄လက်မအမျက်ရှိတဲ့နေသလန်သားကြီးရိုင်းနီယာကတော့ရမန်လက်မှာပဲ MMA အကျော်မော်ကြီးမာလီခင်ကိုရှုံးနိုင်လို့ Light Heavyweight Champion ကပတ်ကိုဆွန့်လွတ်ထားရပါတယ်။ရိုင်းနီယာကတော့ပရိုဘဝမှာ18ပွဲကစားတပွဲသာရှုံးနိုင်ထားပြီး16ပွဲနိုင်ရလက်ကိုပိုင်ဆိုင်ထားပါတယ်။လက်ရှိအနေအထားမှာတော့ဝမ်မတဝိတ်တန် Champion တယောက်လည်းဖြစ်ပါတယ်။ground ပိုင်းမှာပြီးပြည့်စုံတဲ့ကစားသမားလို့ဆိုနိုင်တဲ့ဆိုပါမယ်ရိုးဤနေပြီဖြစ်တဲ့သူ့ရဲ့ကစားကွက်ကစတန်ယော ground ပိုင်းမှာပါပိုင်နိုင်စွာစော်ကစားနိုင်သူမာလီခင်လို့ပညာရှင်နဲ့တွေ့တော့နားကားသွားတာပါ ground ပိုင်းကိုတာအသားပေးကစားနိုင်တဲ့ရိုင်းနီယာရဲ့စတန်ပိုင်းအားနည်းချက်ကိုတော့ MMA ကစားသမားတွေအကြားတင်သာမြန်သာရှိစေဖို့မာလီခင်လက်ဟပြခဲ့ပါတယ်မာလီခင်ရဲ့ထိုးသက်ပုံနဲ့ပြန်ပက်ကစားသမားရဲ့ Gravelly Hot တိုက်ကွက်တည်းအပေါ်မှာစနစ်တကျ Defend လောက်သွားတဲ့ပုံတွေကိုအောင်လာအနေနဲ့အတူယူထိုးတက်နိုင်မှုအတွက်တော်တော်လေးလုံလောက်လာပါတယ်။အရက်အဖြစ်6ပေတလမနဲ့အသက်38နှစ်အရွယ်မြမသွေးကချင်သားကြီးရဲ့ပါဝါလက်သီးပါဝါကန်ချက် Hike နဲ့အောက်သိန်းကန်ချက်တရားလေးယနေ့တိုင်ပြင်းအားပါဝါမလျော့ပါသေးဘူးဆိုတာသူ့ရဲ့ထိုးတက်ပွဲတွေမှာသက်သေပြနေပါတယ်။ Ground ပိုင်းမှာအားနည်းခဲ့တဲ့အတွက်မဆုံးရှုံးထပ်ပဲဆုံးရှုံးကြရတဲ့ချန်ပီယံကပတ်နှစ်ခုအတွက်ကျွန်တော်မြန်မာပြည်သက်တဲ့အနေနဲ့တော်တော်လေးယူကျုံမရဖြစ်ခဲ့ပါတယ်။အရေးချင်းပြေဝနေပါယနေ့ Gravelly ပိုင်းမှာလေ့ကျင့်မှုအားနည်းကြရတဲ့သူရဲ့ဟာကွက်တင်နဲ့ပတ်သက်လို့အောင်လာအနေနဲ့ပြင်းပြင်းထန်ထန်စ조사လေ့ကျင့်ခဲ့ရဆိုတာဂျပန်ကြီးအိုကာမီနဲ့ဘရာဇီးသားကြီးဂါဘောင်းတို့ရဲ့ Ground and Gravelly တိုက်ခိုက်မှုတွေအပေါ်မှာလှပစွာနဲ့ဒီဖန်တက်လောက်ကောက်ခွဲခြင်းနေတဲ့အတူတစ်စက်တည်းမှာပဲလျက်ပြတ်တယ်လို့တိုက်စစ်ဖွင့်ထိုးသက်ပုံနေရတော့မလေးစားပဲမနေနိုင်လောက်လို့တည်တလှပခဲ့ပါတယ်။မာလီခင်နဲ့ထိုးသက်ခဲ့တဲ့ပွဲမှာအောင်လာအတွက်အကောင်းဆုံး12မူနာယူထိုက်တဲ့ပွဲကောင်းတစ်ပွဲဖြစ်ပါတယ်။ ground ပိုင်းအားသာသူကိုစတန်ပိုင်းကစားနေစဉ်အခိုက်မှာပဲအသက်ရှူခြင်းတောင်မပေးဘဲနဲ့လင်းမြန်စွာတိုက်စစ်ဖွင့်ထိုးသက်ခဲ့ပါတယ်။နာကျင်အားရသွားပြီဖြစ်တဲ့ရိုင်းနီယာရဲ့နှစ်ပန်းကိုလည်းအားဆိုင်စရာမလိုပဲနဲ့တော်တန်ယုံဒက်ဖန်သာလုပ်ပြီးခြေပြေးဆွဲရန်ကောင်းငုံလာတဲ့ရိုင်းနီယာကိုလင်းမြန်တွတ်လက်တဲ့ပင့်လက်သေးတွေကသာလှိုင်းလိုက်သုံးပြီးတော့ဆုံးမတော်မူခဲ့ပါတယ်။အောင်လာပွဲမှာတော့ဂါပေါင်းရဲ့ဂါပလိတ်နှစ်ပန်းလုံးဖို့ခါကိုအကင်အောင်လာရဲ့ပင့်လက်သေးတစ်လုံးကတော့ဂါပေါင်းကိုပုံပုံလဲစေခဲ့တယ်ဆိုတာကိုတော့အထူးသတိထားမိပါတယ်။ရိုင်းနီယာနဲ့ပွဲရောက်ခဲ့တဲ့ဆိုရင်ဒီအချက်ကိုပဲသူ့ချက်မကလင်းမြန်စွာပုံမူတွတ်လက်ဖို့အလေးထားလေ့ကျင့်စေချင်ပါတယ်။စတန်ပိုင်းနဲ့ပါဝါပိုင်းမှာတော့ရိုင်းနီယာအနေနဲ့အောင်လောက်ဘလို့မှမရှိနိုင်တာကတော့ခက်မှန်စရာမလိုလောက်သိချပါရယ် ground ပိုင်းကတော့အခုအတိုင်းစူးစမ်းလေ့ကျင့်နေတယ်လို့သိချကြနာစွာအားဖြင့်စူးစမ်းခဲ့မယ်ဆိုရင်တော့သိချပါရယ်မတဝိတန်ချန်ပီယံခပ်ပတ်ကြီးကပိုင်းရှင်အဟောင်းမြမသွေးကချင်သားကြီးစီကိုစိုက်စိုက်မြမြကြီးကိုရောက်လာတော့မယ်ဆိုတာအကံမလွဲပါပဲပရိသတ်တွေအနေနဲ့လည်းဘလို့ထင်မြင်ချက်တွေရှိရဲဆိုတာကိုမှတ်ချက်လေးရေးသွားပေးနိုင်ပါတယ်။ကျွန်တော်တို့ channel ကိုအားပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။